အားလုံးမင်္ဂလာပါကျော်တက် reaction ရနေပြီးတော့ကျွန်တော်ဘောရာတွေကိုတစ်ဖန်ပြန်လဲပြီးတော့ကြိုဆိုလိုက်ပါတယ်အဒီနေ့ reaction မှာပေါ့နော်တစ်မျိုးလေးဖြစ်သွားအောင်လို့အဲ cover sound လေးတွေကိုကျွန်တော်ကိုယ်တိုင်ပဲမဆိုရပါဘူးနော်အဲသူများဆိုရတာကိုကျွန်တော်လည်းသူသွားနာထောက်မှာဖြစ်ပါတယ်အဲနောက်ပြီးတော့ကျွန်တော်တို့ចောင်းတုံးကဆူခဲ့တဲ့ကြပြားလေးတွေကိုပေါ့နော်အဲကိုလားလာကနေပြီးတော့သူကချင်တန်စင်လေးနဲ့သူကိုယ်တိုင်တီးခတ်ပြီးတော့တီးဆိုရတာရှိပါတယ်အဲ့ဒါကိုနားထောက်မှာဖြစ်ပါတယ်အဲထုံးစံအတိုင်းပဲเนาะတခြားရှီချာလေးလည်းကျွန်တော်စုပေးထားပါဗျာအဲဆိုတော့အဘွားရီအားလုံးကျမရေအထူးကူဆိုင်ကြပါလို့ပြောနေပဲကျွန်တော် reaction video အခုပဲဆက်လိုက်ကြရအောင်ပါလို့ပြောနေပါတယ်ခင်ဗျเนาะညတချင်းပဲနားထောင်မှာဆိုတော့ကျွန်တော်တန်ဖိုးလေးနည်းနည်းမြင့်လိုက်တာဆောအားလုံးဆက်လိုက်ကြရအောင်ပါပထမဦးဆုံးပေါ့နော်ကျွန်တော်တို့ចောင်းသုံးကကြပြားတွေပေါ့နော်ကိုလာလာဆိုရတာတော့သွားနာထောက်မှာဖြစ်ပါတယ်ဘရိုဘရာဒါဆိုရတာရမ်းမိုက်ပါတယ်ကာကလီမီချီဆက်ပွဲခါခရေကိုမာလေးပြုံကာကနန်心房撒泪高撒是看到东南亚撒是亚马有地方撒是拉住天住住呀呀你天也开心半个里面不容易不当为漏气马是老男撒的娇撒人撒人不撒人说多是西撒手动撒手动啊白嘎撒水生撒不得命撒奥西马拉斯波拉撒撒撒妈妈娃娃他他嘎阿嘎不他妈嘎巴嘎巴妈妈呀不如我们俩留点了那撒呀妈妈娃娃他那嘎三只撒拉格里哈一拉一叉巴飘飘烈高我三处一拉东一头西屋格里越来一拉冷几地冷几地妈咪三卡冷几地三卡扑打住扑打住阿伦瓦的扑打住就让我不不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 不နောက်ထပ်တစ်ပုဒ်ကျွန်တော်တို့နားထောင်ဖို့ဖြစ်ပါတယ်။ယောခမရတို့အာရှိအောင်တောက်ပါဟောဒီနွားတို့အရက်တွေဘေးရတွေလို့ရှာဖို့မကားလို့အချို့ကြရင်ထဲပြီးပွေလိုက်အိမ်ကတကြားကို50တကူးကိုယူကထောင်ချက်အဲ့ဒီရအောင်ပို့ကမင်းတို့ဆောင်ရွက်ရေရောကအမျက်ထိုးသူတွေချောင်ကက်ကျွန်တော်တို့ရဲ့စိတ်ဓာတ်အမှန်နွားတို့စစ်စစ်ထောင်ချက်ယောယောကျေးဇူးတင်ပါတယ်ခင်ဗျာရှိသွားရဲ့ရေရောတဲ့ကောင်လေးဂျောင်ကက်နောက်တော့တပူတထောင်ကျက်ဘာဘာဟိုင်းသူနေနိုင်လူဖြစ်မရှုံးဘူးတွေ့တာလူပါလေတိုင်ရရှေ့ရောလောမိုက်
ိုက်တယ်ဗျာเนาะထက်နာထောင်မှာကြိုက်တယ်เนี่ยเนาะจุสินซาวยังก้องเลยว่ะโอเคแล้วพี่แล้วปะเนาะไลน์มานามเอจี้นี่แหละจเราจองตะชิ้นตัวจี้มาဖြစ်ပါတယ်ซัสซิจองฉันจองสนัยจองสนัยจองมียงมียงลาลาโอเรกังซาลายังลาลาญังนี่จังญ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 ัง娘娘娘娘咩咧叫哪咧叫咩咧叫哪咧叫娘娘放飞机叫彩虹叫彩虹叫哪叫咪哟咪哟你帮我哪叫我爸咧 I don't know 哪咧没地爸咧哪叫娘娘娘娘娘娘咩咧叫哪咧叫咩咧叫哪咧叫娘娘放飞机叫彩虹叫山奶叫哪叫巴黎哪叫迷路了没有哎哪咧没地哪叫咪哟咪哟啦啦哦嘞啦哦好比外嘿啥时候拿套你的手呢封嘛呗下机吧挂我拿套拿那那呗 OK 就让一家里的啥嘛批吧嘞就让我让一家里啥嘛说了就让那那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 那啥嘛哈哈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 好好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 ဘလူနိုင်လဲဆိုတော့ကြည့်လိုက်
ာမမမငါပဲချော့နေရတယ်ငါလေးတစိမ့်မရှိနော်အားနေစိတ်ပဲကောက်နေတယ်ငါလေးတာလာတော့စိတ်ပြက်လာဝင်းချမ်းပြီဆောက်ရေးမပါဆောက်ရေးမပါဟဲ့အမေဘဒုပြောနေတာလေပုံမှန်နေဘာလေးကိုဟာဟို sorry ငါ့ကိုကျွန်တော်ကောက်မလေးကိုကျွန်တော်မပြောရဲလို့ဟာတွေ့တဲ့ဖုန်းနံပါတ်ကောက်နှိပ်လိုက်တာမင်းတို့ကောင်းနေကွာဆော်အဲ့လောက်တော့ကြောက်လာကွာမင်းတို့ကောင်းနေနော်ဆော်မရှိတဲ့ကောင်းနေမကြီးအေးဆေးပဲနော်ကဲနောက်ပြီးတော့ကျွန်တော်အချစ်ဆွမ်းအားဒီဘလောက်ပြင်းထန်လဲဆိုတာကိုကျွန်တော်လည်းတူတွားကြည့်အောင်ဖြစ်ပါတယ်Joy Colony Yeah ဒီနေ့တော့ဒီလောက်ပါပဲကြီးစုပေးကြတဲ့တငယ်ချင်းများအားလုံးကျေးဇူးအများကြီးတင်ပါတယ်အဲဒီနေ့တချင်းနေလဲကြိုက်ကြမယ်လို့ထင်ပါတယ်ကားကွက်တွေလဲကြိုက်မယ်လို့ထင်ပါတယ်အဲနောက်နေ့ဒီမှာလဲကျွန်တော်ရေးစရာလေးတွေထပ်ပြီးတော့ဆူတာပေးပါမယ်ဆိုတော့အားလုံးပဲတတ်တာပါ